င်ရှင်များလုံးမင်္ဂလာပါခင်ဗျာဖုန်းဆိုပွဲလက်ညောင်းကနေပြန်လဲကြိုဆိုလိုက်ပါတယ်တငေရှင်များလုံးမင်္ဂလာပါဒီနေ့တော့ကျွန်တော်ပြန်လဲမြဝင်ပေးသွားမှာတော့တငေရှင်တို့ကိုကျွန်တော်ဒီမှာဆိုလို့ရှင်ကိုရဖက်ပုတ်ပေါ့နော်ကိုရဖက်ပုတ်ကိုဒီမှာ 3D လေးနဲ့ကျွန်တော်ဒီကိုချက်နဲ့တဲ့ပုံစံလေးတွေကိုကျွန်တော်လုပ်မယ်နော်ကဲတငေရှင်များလုံးမင်္ဂလာပါဒါတော့ကိုရဖက်ပုတ်ရဲ့စာမျက်နှာပေါ်ကိုကျွန်တော် 3D ပုံစံလေးလုပ်ပြီးရင်ကိုချက်နဲ့တဲ့ပုံစံလေးတွေကိုပေါ့နော်အဲလိုမျိုးလန်ဒန်နေလေးကိုကျွန်တော်ဒီနေ့ပြန်လည်မျှဝေပေးသွားမှာဒါတော့ဒီဆိုပွဲနှစ်ခုဖြစ်ပါတယ်ကဲသင်ငယ်ချမ်းများအားလုံးမင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုဖိုင်လေးနေပညာလေးလုံးနေလေးမစားခံလေးကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေရောင်စာတန်းလေးကိုပါဝင်လိုက်တာပဲပေါ့တောင်းဆိုပါတယ်မနေရာသရင်ချန်နယ်တာပေးပါကျွန်တော်တင်တဲ့ဗီဒီယိုတွေနေပညာတွေမိတ်ဆွေတို့သင်ငယ်ချမ်းတို့စီကိုအမြဲမပြတ်ရောက်လာအောင်ပါကဲဟုတ်ပြီဒါဆိုရင်ပထမအုပ်ဆုံးအနေနဲ့ကျွန်တော်တဲ့ပုံလေးရိုက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ပထမအုပ်ဆုံးကျွန်တော်ဒီချိန်ကိုဝင်မယ်နော်ကျွန်တော်ဒီချိန်ကိုဝင်လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအပေါင်းလေးကိုနိုင်မယ်ပြီးလို့ရှိရင်ကျွန်တော်ခုနရိုက်လိုက်တဲ့တဲ့ပုံလေးကိုကျွန်တော်အစားအနေဆုံးလေးလောက်မှာဖြစ်တဲ့ကျွန်တော်ဒီမှာတဲ့မယူလာပြီပေါ့နော်တဲ့မယူလာပြီဖြစ်တဲ့ကျွန်တော်ဒီမှာပြေးပြေးလေးလောက်ပါမယ်လုံးပြမယ်โอเคကျွန်တော်ဒီနေရာလေးကိုနိုင်လိုက်ပြီဆိုရင်ကျွန်တော်ဒီမှာတဲ့ပုံကိုကျွန်တော်ကြီးတဲ့အတွက်ကိုရမလို့ရှင်တဲ့နေရာလေးတွေပါတဲ့အတွက်ကျွန်တော်ဒီမှာသေးလိုက်မယ်နော်โอเคဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာအောင်နာလေးကနည်းနည်းသေးမယ်အပေါ်မှာနည်းနည်းသေးလိုက်မယ်โอเคနော်ဒါဆိုလို့ရှိရင်ကိုလိုရှင်တဲ့အတိုင်းတားလောက်ရပြီကဲဟုတ်ပြီတငေရှင်များမင်္ဂလာပါဒါဆိုရင်ကျွန်တော်အမိုင်းရှင်းလေးကိုရှင်းနိုင်လိုက်မယ်ကဲပြည့်ပြည့်လေးလောက်ပြပေးသွားမယ်နော်ဗီဒီယိုဖိုင်နဲ့ရှင်းသွားမယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှင်ကျွန်တော်ဒီဘက်ပင်နာမှာโอเคပုံဖြတ်ပြီးသွားပြီဆိုလို့ရှင်ဒီဘက်ပင်နာကိုဆွေးမယ်နော်ဒီဘက်ပင်နာကိုဆွေးပြီးဆိုရင်လည်းကျွန်တော်ဒီခေတံလေးကိုနိုင်မယ်နော်ခေတံလေးကိုနိုင်ပြီဆိုတာနဲ့ကျွန်တော်ခေတံလေးကိုနှစ်ချက်ထိုင်နေလိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုမျိုးရောက်လာမယ်ဒါဆိုလို့ရှင်ဒီဘက်ပင်နာမှာကျွန်တော်ရှင်းနိုင်လိုက်ပြီဆိုတာနဲ့အပေါ်မှာသူကတက်ပုံထင်းမဲ့နေရပေါ်လာပြီပေါ့နော်ဒါဆိုရင်ကျွန်တော်တက်ပုံတစ်ပုံယူလိုက်မယ်ခေတံပုံတစ်ပုံယူလိုက်မယ်ဆိုလို့ရှင်ဟုတ်ပြီကျွန်တော် okay အဲ့ဒါဆိုရင်ကျွန်တော် okay တော့ကျွန်တော်ဒီမှာတက်ပုံရောက်လာပြီကျွန်တော်တက်ပုံရောက်လာပြီဆိုရင်ကျွန်တော်ဒီနေရာမှာ okay ဒီနာမည်ဆိုရင်ကျွန်တော်ပုံမှန်ကျွန်တော်ဒီနေရာလေးဝင်နိုင်မယ်နော်ပုံမှန်ဒီနေရာလေးမှာခဲတဲ့ဆိုရင်ကျွန်တော်ဒီမှာဂွန်လေးဝင်နိုင်မယ်ဒီမှာလက်အောက်မှာဖြူလေးတွေ့ပါတယ်ဒီနေရာလေးကိုနိုင်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ဂွန်လေးကိုရွှေ့လိုက်မယ်နော်အဲဒီဘက်ဂွန်လေးကိုရွှေ့လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဝိုင်းလေးကိုထားမယ်နော်ဒီမှာဝိုင်းလေးကိုထားမိရင်ဒီမှာဝိုင်းမေးတော့ဖြစ်သွားမယ်ပြီးလို့ရှင် okay နိုင်လိုက်မယ်အယောင်လေးတွေကိုချက်နေသလားအယောင်လေးတွေကိုကျွန်တော်ဒီမှာရွေးရှင်မယ် okay เนาะအယောင်လေးကဒီမှာကိုချက်နေသလားအယောင်လေးတွေကိုရွေးရှင်လို့ရအခွဲကျွန်တော်ဒီအယောင်လေးထားလိုက်မယ်အမှန်ရှက်လေးပြေးလိုက်မယ်ပြီးလို့ရှင်ကျွန်တော်ဒီမှာအဝိုင်းလေးမှာကျွန်တော်ဒီအဝိုင်းလေးမှာပေါ့တော့မလိုချင်တဲ့ဖြစ်တဲ့အတွက်ဒီဝိုင်းထဲမှာကိုရဲ့ပုံလေးတွေအဲ့လိုမထည့်လာမှာဖြစ်ရဲကျွန်တော်ဒီနေရာလေးကိုကျွန်တော်ဒီလိုမျိုးဝိုင်းလိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးမှာကွတီးကျွန်တော်လုံလိုက်မယ်ဟုတ်ပြီနော်အဲပါ okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာနော် okay ဒါဆိုရင်ကျွန်တော်ဒီမှာမလေးရှားထောင်းလိုက်ပြီဆိုတော့ကိုရဲ့ပုံထဲမှာဒီကောင်ကိုလုံးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်အပေါ်မှာဒီကောင်လေးကိုဒီဘက်မှာကိုရဲ့တက်ပုံထိတဲ့နေရာလေးနဲ့ပါတဲ့အတွက်ခေပြဲလေးနဲ့ကျွန်တော်နည်းနည်းလေးဒီကောင်လေးကိုယူလိုက်အဲလူကိုဆုံးဖြစ်သွားတော့ဘောနော် okay ဒါတော့ကျွန်တော်မြင်မြန်လေးနည်းနည်းလောက်ပြတာတော့ဒီကောင်နဲ့ဖြဲရတာတော့မငြိဘူးဘောနော်အဲ့ဒါကြောင့်ကျွန်တော်ဒီမှာဖြဲမယ်โอเคဒီမှာဖြတ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဖြတ်မယ်ဆိုရင်လေတောင်းလေးနဲ့ယူလို့ရတယ်โอเคပြီးလို့ရှိရင်ကျွန်တော်ဒီမှာဒီမှာလေတောင်းလေးနဲ့လည်းယူလို့ရအောင်เนาะโอเคဒီကောင်လေးနဲ့မကောက်ဘူးဆိုရင်ဒီကောင်လေးနဲ့အဝိုင်းလေးနဲ့ယူလိုက်မှာโอเคအဝိုင်းလေးနဲ့ကျွန်တော်ဖြတ်လိုက်မယ်เนาะโอเคဒါဆိုလို့ရှိရင်โอเคဒီအဝိုင်းလေးနဲ့ပုံစံလေးနဲ့ကျွန်တော်ဖြတ်လိုက်မှာဒါဆိုတော်တော်လေးညီတယ်ဒီကောင်လေးကโอเคဒီကောင်လေးအဝိုင်းလေးနဲ့ဖြတ်လိုက်မှာโอเคအော်နော်ဒီမှာဝိုင်းနဲ့ဖြတ်တာတော့ပို့ပြီးညီတာဗောကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ညီပြီဆိုရင်လဲနေချက်ထောင်းလိုက်ပြီဆိုတော့နိုင်ကျွန်တော်โอเคဒီမှာပြေးသွားပြီเนาะโอเคဒီမှာပြေးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုโอเคသွားပြီဒါဆိုရင်ကျွန်တော်ဒီကောင်လေးကိုတင်လိုက်မယ်အမှန်ရှက်လေးကိုတစ်ချက်ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီကောင်လေးကိုတင်လိုက်မယ်โอเคเนาะဒါတော့ညဝန်တာโอเคဒီကောင်လေးကိုတင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုတင်ထားလိုက်မယ်ကောင်းနေကြောင်ညာဝင်နေเนาะကဲဟုတ်ပြီကျွန်တော်အဲ့ဒါဆိုရင်ကျွန်တော်ခုနဒီကောင်နဲ့လှုပ်လှုပ်ပြီးသွားပြီပေါ့เนาะဒီကောင်နဲ့လှုပ်လှုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီခြေကိုဝင်မယ်เนาะကဲဟုတ်ပြီကျွန်တော်ဒီခြေကိုဝင်လာပြီဆိုလို့ရှိရင်ပထမဆုံးကျွန်တော်ဒီလိုဝင်လာပြီဆိုတာနဲ့ကျွန်တော်ဒီလိုမျိုးရောက်မှာเนาะဒီဆုပ်ဝဲလေးကိုကျွန်တော်ဒီလိုဝင်လာပြီဆိုတာနဲ့သင်္ကေတချက်တော့မှာခုနเนาะကျွန်တော်ဒီမှာလှုပ်လှုပ်ပြီးသွားပြီဒီပုံလေးကိုတစ်ချိန်ကြည့်လိုက်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ခုနဖြတ်လိုက်တဲ့ပုံခုနဖြတ်လိုက်တဲ့ပုံဒီမှာเนาะဒီပုံစံလေးเนาะအာဒီကောင်လေးဖြတ်လိုက်ပြီokay ဒါဆိုလို့ရှိရင်ကျွန်တော်ခုနဒီဆုပ်ဝဲတဲ့ကိုဝင်မယ်ကဲဟုတ်ပြီကျွန်တော်ဒီသေးကိုဝင်လာပြီဆိုရင်ကျွန်တော်ဒီလိုရှိမယ်အဲတော့ကျွန်တော်ကစာရေးမှမဟုတ်တဲ့အတွက်ဒီကောင်လေးကိုအမိုက်ပုံလေးကိုဖြတ်လိုက်မယ်เนาะအမိုက်ပုံလေးကိုနိုင်မယ်
พี่ลูกชิ้นเพียงไรไหมพี่ลูกชิ้นจโนดีน่ามาไอเราส่วนจโนดีไปเป็นน่ามาที่มันทะเลเนี่ยเนี่ยเลยก็เปลี่ยนไรไหมพี่ลูกชิ้นจโนน่าเคยหลับปงเจียวมาพี่เรื่อยดีกว่าเลยก็ยืดเส้นไรมาดาวส่วนดีเทมาจโนป้ามาไม่ชีโรบุเจียงเลยพี่ตัวราบุนอ่ะดาวส่วนจโนคุณน้าจโนลูกหลานได้เด็กปงเลยก็ยืมมาปองเลยก็ในบ้านพี่ลูกชิ้นจโนดีมาที่ยาเลยมาจโนเด็กปงยืมมาคุณน้าจโนลูกหลานได้เด็กปงเลยก็จโนยืมได้ไหมโอเคดาวส่วนลูกชิ้นจโนดีก็ยาวลายบ่เนาะดีก็ยาวลายวิส่วนจโนไม่เลยก็เช็คไปเลยมาดาวส่วนดีมาด้วยเนาะดีเนี่ยมาตั้งยี่ชั่นโอ้ยชีด่าดีเนี่ยมาลงมือที่ลูกชิ้นจโนดีลูกยาวลายพี่ลูกชิ้นอะไรน้าโอ้ดีลูกช่วยบ้าพี่ลูกชิ้นจโนที่เอาหน้าเลยมาดีเนี่ยเนี่ยที่ไปเป็นน้าโอ้ช่วยมันเนาะดีมาดีเนี่ยโอ้ช่วยมันเนาะดีมาดีเนี่ยลูกช่วยได้ดีลูกโปลามั้ยพี่ลูกชิ้นจโนที่ไปเป็นน้ามาพี่ลูกชิ้นที่ไปเบโก้ช่วยดีมาพี่ลูกชิ้นดีมาตรีดีสุราโปลาอีกวะเนาะตรีดีลูกเช่นไหนล่ะพี่ลูกชิ้นจโนดีมาโอ้ปงเล่ปงมาหมูเดบินะโคเจนเนสลาบอดีมาปงซันเล่เด็กวะดีมาเนาะโคปงซันเล่เด็กวะโคอาโกดีมาชิงชาเล่โกจอนอดีมาชิงโรบอเนาะโคโลเชนเนปงซันเล่เด็กวะจอนอดีมาโอเคดีมาอาชีอาเดโคเจนเนสลาดีเล่โลยาเนาะปงซันเล่เด็กดีมาอาชีอาเดโคโลเชนเนสลาต้ายดาดิจอนอดีมาเล่โลยาโอเคถ้าส่วนจอนอดีลาลาท้ายจีไลเมย์พี่วิจอามาเล่เนเนสเอาไลเมย์อารมณ์ยังวันนั้นกูโลชินเนี่ยเพื่อกูจุนโอดีมาสวยโลยาเลยโอเคถ้าสโลชินจุนโอปูมาโออามาโอโคเจเนสระปุ่นสันเลยเด้อโอจุนโอเชิงอยู่ว่ากูโลเรตไนน่ายามีสโลชินจุนโอโอเคโอเคแล้วส่วนจุนโอไม่เชื่อหรือจะไปไล่มาบ่เนาะดีมาโคโลเชนไนน่าเลยกูยามีสโลชินจุนโอดีมาโคโลเชนไนน่ารู้ยามีจุนโอไม่เชื่อหรือกูไปไล่มาเนาะพี่ลูกพี่พี่พี่ส่วนนี้จโนดีเนียเลยก็แทบวันไหมเนาะดีเนียเลยก็แทบวันไหมพี่ลูกเช่นจโนดีมาแทบวันไล่ไหมดีมายองเลยเด็กจองไล่เนาะเอาเชื่อมาจโนดีมาโคเจนนั่นแหละปงเซนเลยเด็กโอ้จโนดีมาเอามาเชื่อเอาจีเด็กโอ้เนาะต้องแทบตัดดีดีปงเซนตัวไม่ห่าโคเจนนั่นแหละปงเซนลาบโอ้ไอ้มาดีมาโอเคเดี๋ยวเราอยู่ไล่มาโอเคเดี๋ยวเราอยู่ไล่มาเราส่วนจโนไม่เชื่อเราจะไปไล่มาโอ้เนาะเราส่วนจโนดีไปเป็นเราเด็กแทบสวยไหมพี่ลูกเช่นจโนดีเนียเลยก็ในไล่ไหมตู้เย็นดีเอาเชือกดีเช็ดเท้าเลยเดี๋ยวดีเช็ดเท้าเลยเดี๋ยวเป่าโอ้เนาะแกฮอบี้จโนดีมาเช็ดเท้าเลยบีโซน่ากูน่าดีมาดีเนียเลยก็ในยามเนาะดีเนียเลยก็ในเลยบีโซราเนี่ยดีมาควันไล่มาเอาหน้าเลยมาเมย์ยัยเลยเดี๋ยวเนาะดีมาเมย์เลยเดี๋ยวเป่าวะนะบ่โอเคเราส่วนจโนดีก็ไม่ไปไล่ไหมโอเคดาวส่วนจโนดีกูพี่ลาบีดาวพี่ลาบีส่วนจโนดีก็เลยก็ติงไล่ไหมโอเคดีมาติงได้หาดีมาเนาะติงได้หาดีมาดีก็เลยก็ติงไล่ไหมเอาหน้าเลยก็ในไหมบีเวนตัวตึงไล่มาดิครับเดี๋ยวสอบพี่จโนดีเจก็แทวันมั้ยดีเจแทวันพี่ส่วนจโนโอเคพี่เอาหน้าลงไปแล้วโอเคแล้วส่วนจโนดีมาแล้วส่วนจโนดีก็ยောက်ลายดูส่วนดิแบบเปอเนเนซวยบาเคดันเลยก็เนเนไหนมั้ยเคดันเลยก็นะชั้นไหนไล่พี่ส่วนนะดีโลผิดละมั้ยจโนคุณน่ะก็ลงไล่ได้เด็บปုံเลยก็จโนตั้วอยู่มั้ยโอเคเนาะจโนดีมาโพซุมายောက်นี่พี่ดีมาคุณน่ะลงละฮะโอเคเนาะถ้าส่วนรู้ชิงจโนดีมาผิวอ่อนเลยอ่ะไม่หล่าวเนาะมาเปลี่ยนเลยอ่ะนอกก็เปลี่ยนเลยဖြစ်နေโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာအဆုံးထိသူ့ရဲ့ကွန်လေးမှာကိုလိုရှင်နဲ့တိုက်တာလေးကိုဒါဆွေးလို့ရပြီပေါ့เนาะအဲအဲ့မှာဒီမှာဒီလောက်ရပြီโอเคဒါဆိုရင်နောက်ခံပုံမလှဘူးเนาะနောက်ကဖြူအောင်ဖြည့်သွားရတဲ့ကျွန်တော်ပြန်လေးလို့ရတယ်ဘာဖြစ်ဘူးနောက်ခံပုံပြန်လေးလို့ရတယ်ဆိုရင်ကျွန်တော်နောက်ခံပုံလေးလိုက်မှာโอเคဘာဖြစ်ဘူးကိုချက်နဲ့တဲ့ပုံစံလေးတွေကိုကျွန်တော်ဒီမှာရေးရွှေလို့ရအောင်เนาะကဲဟုတ်ပြီခုနကကျွန်တော်ခုနကကျွန်တော်လုံးလိုက်တဲ့ဟာကဒီမှာဒီပုံလေးကိုကျွန်တော်ထည့်လိုက်မှာโอเคဒီကောင်လေးကပြည်ထီတော့ဥမာဒီနောက်ခံပုံကမလန်းလို့ကျွန်တော်အသေးပြန်ပြီးထည့်ပြလိုက်မှာโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီကောင်လေးဟာကျွန်တော်ဒီကိုရောက်နေပြီဆိုရင်ဒီကောင်လေးကနောက်ကိုဆွေလိုက်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီမှာเนาะအဲ့မှာရောက်လာပြီပေါ့ဒါသဘောတရားလေးကိုအရှင်ကတော်တော်ကြာပေါ့မှာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်လေးကိုလောက်ပြလိုက်အဲ့ဒါဆိုရင်ကျွန်တော်ဒီဘက်ပေးနာမှာတစ်ချက်နေပြီးရင်ဒီကောင်လေးကလောက်တိုင်းမလို့ထန်တယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပုံထည့်လို့ရပြီကိုကျင်းနေတဲ့ပုံလေးတွေကိုကျွန်တော်ဒီမှာကိုကျင်းနေတဲ့ပုံလေးမှာရှိတဲ့ပုံလေးတွေကိုကိုကျင်းနေတဲ့ပုံစံလေးတွေကိုကျွန်တော်ဒီမှာထည့်လို့ရပြီပေါ့နော်ကဲဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာโอเคအမရှက်လို့တစ်ချက်ပြန်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီကောင်လေးမှာလဲဒီကောင်လေးမှာပေါ့နော်အဲအဲ့မှာဒီမှာထားလိုက်ဟုတ်နော်ပုံလေးကောင်းမပြည့်စင်နဲ့ပေါ့ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီနေရာလေးမှာထားလိုက်ဒါတော့သဘောတရားလေးကိုကျွန်တော်လောက်ပြတာပေါ့နော်โอเคအမရှက်လို့တစ်ချက်ချက်ထောင်းလိုက်ပြီဆိုတော့နောက်တော့ပုံကျွန်တော်ဒီမှာထည့်မယ်ဒါဆိုလို့ရှိရင်အခုနားလိုပဲကျွန်တော်အဲ့ဒီပုံကိုလိုက်ရှာမယ်ပြန်ပြီးလိုက်ရှာမှာပေါ့နော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီပုံလေးကိုယူလိုက်ပြီဆိုတာနဲ့ဒီမှာသူ့က
ูอาวุธเลชาไล่ไหมอาวุธเลชาไล่ไปสุดโลกเช่นจโนดีมาตุยเชิดเท้าเล่เดียร์ยังเล่เดียร์คนเดียร์ปงเซนเล่บ่หน้าตะโพดียาเล่บ่ไอ้มาดีกองเล่บ่เนเน่เล่ว้าเลยมีอะไรได้ได้ยองเล่เนเน่มิงคาไล่ดาวสุดโลกเช่นดีมาโอเคตัวบีแกฮอบี้ตึงเอเชียมีอารมณ์มึงกะลาบ้าดาวสุดเช่นตัวเล่เซนจีนี่บ่หน้าแกตึงเอเชียมีอารมณ์มึงกะลาบ้าเซนจีจ้าบ้าเซน่าจะลามไปวิดีโอเรื่องมาเปลี่ยนด้วยจ้าแม่ดีกว่าเราน้ำเลยเราไม่ใช่น่าเชื่อเลยจันโอวิดีโอไฟเอฟผมเอามาไม่ได้เก็บไว้จันโอเปลี่ยนเลยเซ็นพี่อาไปว่าแม่เซ็นพี่จ้าว่าสิเนาะ